ုင်းတောင်ပိုင်းရနောင်အကျင်းနောက်ကနေလွရက်စစ်ပြီးတော့ပြန်လွတ်လာတဲ့မြမအလုံသမားတွေကိုစစ်ကောင်စီကစစ်မှုထမ်းဖို့ပြန်ခေါ်သွားတယ်လို့ရွှေပြောင်းလှုပ်သားကူညီပေးရေးအဖွဲ့ကပြောပါရယ်စက်တင်ဘာလ26ရက်နေ့မနက်ပိုင်းကရနောင်ခရိုင်ကတာဝန်ရှိသူတွေနဲ့မြမတန်ယုံအလုံသမားတန်အရာရှိတို့ဟာလွရက်စစ်ပြီးမြမအလုံသားစုစုပေါင်း128ဦးကိုပြန်ပို့ခဲ့တာဖြစ်ပါရယ်ကော့တောင်းအာနာပိုင်းတွေကခရိုင်လိုကိုဗစ် -19 စစ်ဆေးပြီးနေရက်ကိုပြန်မပို့တော့ဘဲစစ်တပ်ထဲကိုတန်းခေါ်ဆောင်သွားတယ်လို့ရနောင်အခြေဆိုင်မိတ္တဟာယာနိုင်ကူညီမှုအသင်းဥက္ကဋ္ဌကကိုသားကျော်ကပြောကြပါရယ်မနက်9နာရီကျော်ပြန်ပို့ပေးလိုက်ပေမဲ့ညပိုင်းကျတော့262စစ်တပ်ကအကုန်ခေါ်သွားတယ်လို့ပြောပါရယ်ထိုင်းတောင်ပိုင်းခရိုင်အသီးသီးမှာပြစ်ဒဏ်ခံယူပြီးလွတ်ရပ်စေတဲ့မြန်မာနိုင်ငံသားတွေကိုရနောင်ကနေတဆင့်မြန်မာနိုင်ငံကော့တောင်းမြို့ဘက်ကိုပြန်ပို့တာဖြစ်ပါရယ်စစ်ကောင်စီဘက်ကပြည်သူများစစ်မှုထမ်းဥပဒေကျင်ညာပြီးတဲ့နောက်ပိုင်းမှာရနောင်လာဝကအကျဉ်းတောင်ကနေရက်ပြန်ပို့စောင့်နေသူတွေကိုအရင်လိုကြကြမထားဘဲပြန်ပို့ကအခုစက်တင်ဘာလတည်းမှာတင်၃ချိန်ပြန်ပို့ခဲ့ပြီဖြစ်တယ်လို့ကိုသားကျော်ကပြောကြပါဗျ။ထိုင်းမှာဖမ်းဆီးခံရတဲ့မြန်မာတွေဟာနေတိုင်းခွင့်အစာရဲစာတန်းအထောက်အထားမပြည့်စုံတာအလို့သမားဥပဒေနဲ့မငြိမ်ညွတ်တာတွေကြောင့်ဖမ်းဆီးခံရတာများတယ်လို့သိရှိရပါတယ်ရှင်။ရန်ကုန်ရွှေလုံငန်းရှင်များအသင်းဟာစက်တင်ဘာလ26ရက်နေ့မှာရွှေရည်ညွန်းဈေးကိုတစ်ကြက်သားကို54သိန်းကျော်တိုးမြှင့်လိုက်ပါတယ်။စက်တင်ဘာလ25ရက်နေ့မှာတော့ရွှေရည်ညွန်းဈေးဟာတစ်ကျပ်သားဟာ53သိန်း4000ကျော်ပဲရှိခဲ့တာကြောင့်တစ်ရက်အတွင်းမှာတစ်ကျပ်သားကို6000ကျော်တိုးမြှင့်သတ်မှတ်လိုက်တာဖြစ်ပါတယ်။စက်တင်ဘာလ1ရက်နေ့မှာရွှေအသင်းရဲ့ရွှေရည်ညွန်းဈေးဟာသိန်း50စုံစုံပဲရှိခဲ့တာကြောင့်စက်တင်ဘာလတစ်လအတွင်းမှာပဲစုစုပေါင်း4သိန်းအထိတိုးမြှင့်သတ်မှတ်လိုက်တာဖြစ်ပါတယ်။ပြင်မရွှေဈေးကမှာတော့အခောက်ရွှေတစ်ကျပ်သားဟာ68သိန်းကျော်ဈေးပေါက်နေပါတယ်။ကမ္ဘာရွှေဈေးကမှလည်းရွှေဈေးဟာစက်တင်ဘာလလာဇန်ပိုင်းကနေစတင်ပြီးတရိပ်ရိပ်တက်နေပြီးအခုခါမှာတော့ရွှေတအောင်စားဟာ2688ဒေါ်လာဝန်းကျင်ကိုဈေးပေါက်နေတာဖြစ်ပါတယ်။စက်တင်ဘာလဇန်ပိုင်းမှာတော့ကမ္ဘာရွှေဈေးက2500ဝန်းကျင်ပဲရှိခဲ့ပါတယ်။ဒါကြောင့်ရွှေသင်းဟာရွှေညွန်းဈေးကိုတိုးမြှင့်သတ်မှတ်လိုက်တာဟာကမ္ဘာရွှေဈေးတွေတက်နေရဖြစ်တယ်လို့ရွှေလုံငန်းရှင်တွေကသုံးသပ်ပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဗဟိုဘဏ်ကဒေါ်လာတန်ပေါင်းများစွာကိုဇက်တိုက်ထုတ်ယောင်ပေးနေတာကြောင့်လဲဒေါ်လာ 9,000 အထိမြင့်တက်ခဲ့ရကနေအခုခါမှာတော့ဒေါ်လာကို 9,000 စွန်းစွန်းအထိဈေးကျစင်နေပါတယ်ရှင်။ AR တိုင်းဟိရဏအကျဉ်းတောင်မှာအကျဉ်းသားတွေဟာလုံလောက်တဲ့ကျန်းမာရေးဆုံးရှုံးမှုတွေမရတဲ့အပြင်ဆေးဝါးပိုးခွင့်ကိုလည်းကန့်သတ်ထားတယ်လို့အကျဉ်းတောင်နဲ့နှိစက်သူတွေနဲ့အကျဉ်းသားမိသားစုတွေစီကနေသိရပါတယ်။စက်တင်ဘာလပထမပတ်ကနေစတင်ပြီးဟိန္ဒရအကျဉ်းတောင်မှာအကျဉ်းမိသားစုတွေကအကျဉ်းတောင်ကိုစေဝါပို့သခွင့်တွေကိုလည်းကန့်သတ်ထားတယ်လို့သိရှိရပါတယ်။ဟိန္ဒရအကျဉ်းတောင်ထဲမှာထောင်ဒဏ်14နှစ်ချမှတ်ခံရတဲ့အသက်60ကျော်အရွယ်နိုင်ငံရေးအကျဉ်းသားတစ်ယောက်ကအစာအိမ်နဲ့ဆီးရောဂါခံစားနေရတာကိုအကျဉ်းဦးစီးဌာနထောင်ဆရာဝန်တွေကပါရာစီတမောဆေးတစ်မျိုးပဲပေးကြောင်းဒါဟုတ်တိတဲ့အကျဉ်းသားမိသားစုတွေကစေဝါးတွေပို့ပေးပေမဲ့ပေးလိုက်တဲ့စေဝါးတွေမရောက်ကြောင်းနဲ့အတော်ကိုကန့်သတ်ထားတယ်လို့ဟိရဒအကျဉ်းတောင်နဲ့နှိဆက်သူကပြောပါရယ်ဟိရဒအကျဉ်းတောင်ထဲမှာနိုင်ငံရေးအကျဉ်းသူအကျဉ်းသားတွေအပါအဝင်အကျဉ်းသားအလုံးလုံလောက်တဲ့စေကူတောက်ခွင့်မရရှိတဲ့အခြေအနေတွေနဲ့ကြုံတွေ့နေရတာကြောင့်နာတာရှိဝေဒနာရှင်အကျဉ်းသားအယောက်40ထဲမှနေကျန်းမာရေးအခြေအနေဆိုးရွားနေတယ်လို့အကျဉ်းတောင်နဲ့နှိဆက်သူတွေကပြောပါရယ်ရှင်ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့မှာအုပ်ချုပ်ရေးမှုတွေအတွက်လုံခြုံရေးယူပေးဖို့ဆိုပြီးအသက်45နှစ်အထက်ပြည်သူတွေကိုစစ်တင်တန်းတက်ခိုင်းနေတယ်လို့ဒေသခံတွေကနေသိရပါဗျ။စက်တင်ဘာလ21ရက်နေ့ကနေစတင်ပြီးရက်ွက်တစ်ခုကိုလူ6ယောက်တင်တန်းတက်နေရတယ်လို့ဆိုပါဗျ။အုပ်ချုပ်ရေးမှုမဲစင်းကောက်ချိန်မှာလိုက်ပါပြီးလုံခြုံရေးယူပေးဖို့တင်တန်းတက်ရတာဖြစ်ပြီးဦးလေးတော်ဆက်သူလည်းတင်တန်းတက်ရတယ်ထဲမှာပါဝင်ကအသက်45နှစ်ကနေ65နှစ်အထိအကုန်တက်ရမှာဖြစ်ကြောင်းလက်ရှိမှာတော့ပထမအတုပ်အနေနဲ့ခုနှစ်ရက်တင်တန်းတက်နေရတယ်လို့ဒေသခံတယောက်ကပြောပါရယ်။တင်တန်းတက်ရောက်ပြီးသူတချို့လည်းမဲစင်းကောက်ချိန်မဟုတ်တဲ့အချိန်နေမှာလဲလုံခြုံရေးယူပေးရမယ်လို့စစ်ကောင်စီတပ်ကမှားထားတယ်လို့ဆိုပါရယ်။တင်တန်းတက်ရောက်ဖို့စစ်ကောင်စီကခေါ်ယူနေတာဖြစ်ပြီးမသွားတဲ့သူတွေကိုစစ်ကောင်စီတပ်ကငွေကျပ်300ကျော်တောင်းတယ်လို့ဒေသခံတွေကပြောပါရယ်ရှင်။စက်တင်ဘာလ28ရက်နေ့မနက်9နာရီကျော်လောက်ကစကိုင်းတိုင်းကမ်းမလူမြို့နယ်ညောင်ကွေးရွာနယ်ရွာအနီးကရာတော့တဲတွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။ကမ်းမလူမြို့နယ်စပယ်နသာကျေးရွာမှာရှိတဲ့စစ်ကောင်စီအထိုင်စခန်းတွေကနေအင်အား180ကျော်ရှိတဲ့စစ်ကြောင်းကအနောက်ဘက်ကိုထွက်ခွာလာပြီးရွာနဲ့ရွာအနီးဝန်းကျင်ကရာတော့တဲတွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါဗျ။စစ်ကောင်စီစစ်ကြောင်းကညောင်ွေကျေးရွာဘက်ကနေထိုးစစ်ဆင်လာတာဖြစ်ကြောင်းနဲ့စစ်ကြောင်းသတင်းကြိုသိရတာကြောင့်ဒေသခံတွေကြိုပြီးတော့တင်းရှောင်နိုင်ခဲ့ကြောင်းဒေသခံရွာသားတယောက်ကပြောပါရယ်
ကျွာရဲမှာလူမရှိတော့တာဖြစ်တဲ့အတွက်ပြည်သူတွေရဲ့နေအိမ်တွေကပြည်သူပိုင်ပစ္စည်းတွေကိုလှည့်လည်ခိုးယူပြီးတဲ့နောက်ကျွာရဲ့အနောက်ဘက်ရခိုင်တဲတွေကိုမိရှုဖျက်ဆီးခဲ့တာဖြစ်ပြီးမိလောင်စင်အတိအကျကိုတော့မသိရသေးဘူးလို့ဆိုပါရယ်။တပည့်နဲ့သားအထိုင်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလေးလတစ်ကြိမ်အပြောင်းအလဲပြုလုပ်လေရှိပါရယ်။အခုပြောင်းလာတဲ့စစ်ကောင်စီတပ်ဖွဲ့တွ
ကိုမီရှိုရာလို့ကမ်ဘလူမျိုးနဲ့ PDF ရဲဘော်တယောက်ကပြောပါရယ်စစ်ကောင်စီစစ်ကြောင်းဟာညောင်ဝေးရွာတဲ့ကထွက်ခွာသွားတာမရှိသေးဘူးလို့ဒေသခံတွေကနေသိရပါတယ်ရှင်စကိုင်းတိုင်းကဏီမျိုးနဲ့အတွင်းကပါဟဲရွာကိုစက်တင်ဘာလ25ရက်နေ့ညပိုင်းကချောင်းရီတိုက်စားပြီးကမ်းပြိုတာတွေကြောင့်ဒေသခံတွေရွှေ့ပြောင်းမှုအရေးပေါ်လိုအပ်တယ်လို့ပါဟဲရွာဒေသခံတွေကပြောပါရယ်ပါဟဲရွာရဲ့ဘေးမှာမဟူတောင်ဘက်ကနေစီးကြလာတဲ့တောင်ကျချောင်းရီကရွာမြေကိုတိုက်စားတာကြောင့်အခုလိုပြည်သူတွေရဲ့နေအိမ်တွေရွှေ့ပြောင်းပေးဖို့အရေးပေါ်လိုအပ်တယ်လို့ဒေသခံတူကပြောပါရယ်ပြီးခဲ့တဲ့ရက်ကလေယာသုံးပစ္စည်းတွေအိမ်မွေးတိရစ္ဆာန်တွေအကုန်ချောင်းရီနဲ့အတူမျောပါကုန်ပြီးလူတွေကတော့သေဆုံးတာမရှိသေးဘူးလို့ဆိုပါရယ်ပါဟဲရွာဟာအိမ်ကြီး200ဝန်းကျင်ရှိတဲ့ကျေးရွာတစ်ခုဖြစ်ပြီးလက်မဆက်သွယ်ရေးခက်ခဲကမင်းကြီးမျိုးနယ်နဲ့အဆက်မတည်ရှိတဲ့ကျေးရွာဖြစ်ပါတယ်ဒါအပြင်မကွေးတိုင်းစောမြို့နယ်အတွင်းမှာလည်း25ရက်နေ့ညနေပိုင်းကမိုးသည်ထန်စွာရာသွန်းခဲ့တဲ့အတွက်ကြောက်တူတိုက်နယ်ကစပေးရှောင်စခန်းနေမှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့လို့စပေးရှောင်သားမိနှစ်ဦးရေစီးနဲ့မျောပါသွားတယ်လို့ဒေသခံတွေကပြောပါရယ်တောင်ကျချောင်းရီကအလုံးရင်းနဲ့ကျလာကစစ်ရှောင်စခန်းမှာလည်းရေနှင်းမြုပ်နေပြီးတချို့စပေးရှောင်တွေဆိုရင်ချက်ပြုတ်စားတောက်စီရအိုးခွက်တရားအစရေနဲ့မျောပါကုန်တယ်လို့စောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တူက DVV ကိုပြောပါရယ်ရေကြီးရေရှမ်းမှုတွေဖြစ်ပွားတာကြောင့်ပျောက်ဆုံးနေသူတွေလည်းရှိရလို့ CDF မင်းတက်စီကနေသိရပါတယ်ရှင်အခုရက်ပိုင်းတွင်ကီနီပြည်ဘက်စစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့စစ်ကြောင်းထုတ်နေရာကြောင့်တိုက်ပွဲဖြစ်ပွားနေပါတယ်စစ်ဘေးနဲ့ရေဘေးကြောင့်ကီနီပြည်ကပြည်သူတောင်းနဲ့ချီပြီးအကူအညီလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်နီပြည်နယ်ဆက်ဖဲခုံဘက်ကိုစစ်ကောင်စီတပ်စစ်ကြောင်းတွေဖြန့်ခွဲပြီးတော့အင်အားအလုံးရင်းနဲ့ထိုးစစ်ဆင်နေတယ်လို့သိရှိရပါတယ်။အခုတစ်ပတ်အတွင်းမှာစစ်ကောင်စီတပ်နဲ့ကရင်နီတော်လှန်ရေးပူးပေါင်းတပ်တွေကြားထိတိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိကရင်နီပြည်မှာဘလူးချောင်းရေကြီးနေတာကြောင့်မြို့တော်လိုက်ကော်ကရက်ွက်အများစုနဲ့စပါကင်းအေကထောင်ထဲချပြီးတော့ရေနစ်မြုပ်နေပါတယ်။ပြည်သူတွေလည်းရေဘေးသင့်နေကြတယ်လို့သိရှိရပါတယ်။လက်ရှိမှာလည်းရေဟာဆက်လက်မြင့်တက်နေစေဖြစ်ပြီးရေနစ်မြုပ်မှုနဲ့တိုက်ပွဲတွေကြောင့်လမ်းမဆက်သွယ်ရေးလည်းခက်ခဲကုန်တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ဟာစစ်မှုထမ်းဥပဒေနဲ့လူသစ်စုဆောင်ထားတဲ့တင်းနန်းစင်းစစ်တီတွေကိုလက်ရှိကရင်နီပြည်ကတိုက်ပွဲတွေမှာအသုံးပြုနေတယ်လို့သိရပါပါရှင်စက်တင်ဘာလ28ရက်နေ့မနက်3နာရီခွဲလောက်ကရှမ်းပြည်မြောက်ပိုင်းလာရှိုးမြို့မှာစစ်ကောင်စီကလေကြောင်းနဲ့ထပ်မံဘုံကျဲတက်ခိုက်ခဲ့လို့ပြည်သူ2ယောက်သေဆုံးပြီး5ယောက်ထပ်မံတံရရရှိပြီးထိခိုက်ပျက်စီးတာတွေများရလို့ဒေသခံတွေစီကနေသိရပါဗျ။စစ်ကောင်စီကလေကြောင်းကနေရက်ွက်1တကောင်းလန်ရက်ွက်1ရန်တိုင်းအောင်နဲ့မြို့မစီညာဘက်ချမ်းမာရှိရဲ့ပထမယုံကိုဘုံ3ချိန်ကျဲချတိုက်ခိုက်ခဲ့ရလို့ဆိုပါရယ်။လာရှုကိုလေရင်နဲ့ဘုံ3ချိန်လာရောက်ကျဲချတာကြောင့်လက်ရှိမှာတော့လူ2ဦးသေဆုံးပြီးလူ5ဦးထပ်မံတံရရရှိထားတယ်လို့ကနအူးသိရကြောင်းနဲ့လက်တလောဖုံးခေါ်လို့မရတော့ကြောင်းဒေသခံအမျိုးသားတယောက်ကပြောပါရယ်။လာရှိုးရက်ွက်နှစ်ဖျားကြီးနောက်ကျောတကောင်းလန်းက Green Park Hotel နားမှာပထမတစ်ချိန်ဘုံကျခဲ့လို့အဲ့ဒီ Hotel နားကအဆောက်အုံတွေထိခိုက်ပျက်စီးသွားပြီးဒုတိယတစ်ချိန်မှာတော့မြို့မစီတဲ့နဲ့တတိယချိန်မှာတော့ရက်ွက်တစ်နယ်မြေရှိကြောက်တောင်ဘက်ကရန်တိုင်းအောင်ဖျားအနည်းကိုကျရောက်တယ်လို့သိရပါတယ်။ဘုံကျောင်းပြည်သူထိခိုက်သေဆုံးမှုတွေရှိတယ်လို့လည်းနောက်ထပ်ဒေသခံတဦးကပြောပါတယ်။မြို့မစီမှာတော့လူထိခိုက်မရှိပေမဲ့စေးုံကုန်းစင်းကမြို့မစီညာဘက်ခြမ်းပထမယုံကတော့မီးလောင်သွားတယ်လို့သိရပါတယ်။လာရှိုးမြို့မှာလက်ရှိလူတွေရဲ့80ရာခိုင်နှုန်းဟာစစ်ကောင်စီရဲ့လူတွေဖြစ်နေတယ်လို့နောက်ထပ်ဒေသခံတယောက်ကလည်းပြောပါရယ်စစ်ကောင်စီရဲ့ဝါရဖြန့် Telegram Channel တွေမှာတော့လာရှိုးမှာစက်တင်ဘာလ28ရက်နေ့မနက်3နာရီခွဲကျော်ကလေယာဉ်မုန်းနေကျချခဲ့ပြီးလေကြောင်းအနိုင်ပြန်ကဆက်တနက်တွေပါပစ်ခတ်ခဲ့ကြောင်းရေးသားဖော်ပြထားပါရယ်ရှင်စက်တင်ဘာလ25ရက်နေ့ညနေပိုင်းကပဲခူးတိုင်းလက်ပရန်းမြို့နယ်ငကြီးအင်းကျေးရွာမှာအလုတ်ကနေပြန်လာတဲ့အသက်20အရွယ်လူငယ်တယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားခဲ့ပြီးအခုချိန်ထိအဆက်အသွယ်မရသေးဘူးလို့ဖမ်းဆီးခံရသူတွေနဲ့နှိဆက်သူတွေကနေသိရပါဗျ။ငှက်တရွာကနေစပားရိတ်ချွေဆက်မောင်းပြီးအပြန်ငကြီးအင်းရွာတရားထိတ်မှာကိုကလားလေးဟာစစ်ကောင်စီတပ်ရဲ့ဖမ်းဆီးတာကိုခံခဲ့ရတယ်လို့ဆိုပါရယ်။အရက်ဝတ်တွေနဲ့စောင့်ဖမ်းတာဖြစ်ကြောင်းကလားလေးနဲ့အတူနောက်တစ်ယောက်လည်းပါလာပြီးအဲ့ဒီတယောက်ကိုတော့အသက်ကြီးလို့ပြန်လွတ်ပေးလိုက်ကြောင်း
အနောက်ကိုပြန်လှည့်မကြည့်ဖို့မှားလိုက်ကြောင်းကိုလည်းကိုကလာနေနဲ့နီးဆက်သူကပြောပါရယ်ဖန်စီခံရသူကိုကလာလေးမှာအမျိုးသမီးနဲ့ကလေးငယ်တယောက်ကျန်ခဲ့ပြီးအခုအချိန်ထိမိသားစုနဲ့အဆက်အသွယ်မရသေးဘူးလို့ဆိုပါရယ်ဒါအပြင်ငှက်တိုက်ကြီးရွာကဦးစင်းနဲ့ဦးစင်းမေတော်ကိုပါစစ်ကောင်စီတပ်ကထပ်မံဖန်စီသွားပြီးဘေကိုဖန်စီသွားတယ်ဆိုတာမသိရပဲမနေ့ကဖန်စီစင်မှာဥပုံနေဖြစ်ပြီးတီလာတော်မပေးရလိုက်ရဘူးလို့ဒေသခံတယောက်ကပြောပါရယ်ရှင်ကရင်နီပြည်နယ်လွိုက်ကော်မြို့နယ်အနီးနားဒေသတွေမှာဒီနေ့အချိန်ထိရေဆက်လက်မြင့်တက်တာတွေကြောင့်ပြည်သူတွေအကူအညီလိုအပ်နေရလို့ရေဘေးအခက်အခဲဖြစ်နေသူတွေကိုကူညီပေးသူတယောက်ကပြောပါရယ်စက်တင်ဘာလ17ရက်နေ့ကနေစတင်ပြီးမိုးအဆက်မပြတ်ရွာသွန်းကဖဲခုံအင်းကရေဝင်ရောက်တာမိုးပြဲရေကာတာဖောက်ချတာတွေကြောင့်ဘလူးချောင်းရေကတစ်နေ့ထက်တစ်နေ့မြင့်တက်နေပါရယ်လွိုက်ကော်မြို့ပေါ်မှာလည်းရေတက်ပြီးတချို့လမ်းမတွေကားနဲ့သွားလို့ရတဲ့နေရာတွေရှိသေးတယ်လို့တော့သိရပါရယ်နမ်းမဲ့ခုံဘက်ကရေပိုတက်ပြီးတော့တရက်ကိုတပေနှုံးလောက်တက်နေရလို့ကုညီပေးသူတို့ကပြောပါရယ်လိုက်ကောမျိုးပေါ်နဲ့အရင်းနာကကျေးရွာရက်ွက်20ဝန်းကျင်လောက်မှာရေဆက်လက်တက်နေတာကြောင့်ရေဘေးအခက်အခဲဖြစ်တဲ့သူတွေပိုများလာပြီးအစာအသောက်နဲ့ရိတ်ခါကြောက်တွေလည်းလိုအပ်နေကနမ်းမဲ့ခုံအရင်းနာကစိုက်ပျိုးဧက3600လောက်လဲရေလွှမ်းခံလိုက်ရတယ်လို့သိရပါရယ်ကရင်နေပြည်နယ်ထဲမှာရေဘေးအခက်အခဲကြောင့်ပြည်သူ25ယောက်ထိသေဆုံးခဲ့ရပြီးရေဘေးအခက်အခဲကြုံတွေ့ရသူ3000ကျော်ရှိတယ်လို့ IAC ရဲ့ထုတ်ပြန်ကြေညာသိရပါတယ်ရှင်။စက်တင်ဘာလ26ရက်နေ့နေ့လယ်ပိုင်းကချင်းပြည်နယ်မင်းတပ်မြို့ပေါ်ကလူနေအိမ်တွေကိုစစ်ကောင်စီတပ်သားတွေကမီးရှို့ဖျက်ဆီးနေတယ်လို့ဒေသခံတွေကပြောပါတယ်။အရှေ့ပြင် MPD ရုံနဲ့နမ်ထားရွာကြားကနေအိမ်တွေကိုမီးရှို့နေတာဖြစ်ပြီးမနေ့ကညနေပိုင်းအထိမီးလောင်တဲ့နေအိမ်5လုံးအထက်ရှိပြီးတော့ဘယ်သူမှလည်းမီးသွားမနှိမ်ရဲကြဘူးလို့မြို့ခံတို့ကပြောပါတယ်။မင်းတပ်မြို့အခြေစိုက်ခလာယာ224တရင်ကစစ်ကောင်စီတပ်သားတွေဟာမင်းတပ်မြို့ပေါ်နဲ့အနီးနားကကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာတွေကိုညာတိုင်းလိုလိုပြုတ်လုနေပြီးမြို့ပေါ်ကလူနေအိမ်တွေကိုလည်းမီးရှို့ဖျက်ဆီးနေတယ်လို့ဆိုပါတယ်။လက်ရှိအဲ့ဒီမီးရှို့နေတဲ့နေရာမှာစစ်ကောင်စီတပ်သားတွေကကင်းပုံးဝတ်တာတွေလုပ်နေတယ်လို့မင်းတပ် PDF အဖွဲ့ဝင်တို့ကပြောပါတယ်။2024ခုနှစ်စက်တင်ဘာလအတွင်းမှာစစ်ကောင်စီတပ်သားတွေရဲ့လက်နက်ကြီးပစ်ခတ်တာတွေနဲ့မီးရှို့ဖျက်ဆီးတာတွေကြောင့်မင်းတပ်မြို့ပေါ်နဲ့အနီးဝန်းကျင်ကျေးရွာတွေမှာလူနေအိမ်ချင်း20ကျော်ပျက်စီးသွားပြီလို့ဆိုပါရယ်။မင်းတပ်မြို့နယ်အတွင်းမှာဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်ဖက်ကအထိနာပြီးထိခိုက်ဒေဆုံးမှုတွေလည်းများပြားနေတယ်လို့စစ်ကောင်စီတပ်ကလည်းမင်းတပ်မြို့နယ်တွေကိုလက်နက်ကြီးတွေအပါအဝင်လေကြောင်းကနေပါတိုက်ခိုက်နေတဲ့အတွက်ဒေသခံပြည်သူတချို့ထိခိုက်ဒေဆုံးတာတွေရှိပါရဲ့ရှင်။စက်တင်ဘာလ26ရက်နေ့ညနေ6နာရီခွဲဝင်းကျင်ကမန္တလေးတိုင်းနထိုးကြီးမြို့နယ်ကရွာကြီးကျေးရွာဖုန်ကြီးချောင်းကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံနှလုံးကျဲချထားတယ်လို့ဒေသခံတွေကပြောပါရယ်။ရွာမြောက်ပိုင်းမှာရှိတဲ့ဖုန်ကြီးချောင်းကိုဘုံနှလုံးဇက်တိုက်ကျဲသွားပြီးကျောင်းဆောင်တချို့ပျက်စီးသွားတယ်လို့ကြားရကဦးစင်းနေနဲ့ကိုရင်နေတော့ဘာမှမဖြစ်ဘူးလို့ကြားရပေမဲ့ညနေပိုင်းဖြစ်တဲ့အတွက်အဆုံစမ်းလို့တော့မရသေးဘူးလို့အမိမဖော်လို့တဲ့ရွာခံတို့က TVV ကိုပြောပါရယ်။အဲ့ဒီလိုလေချောင်းကနေတိုက်ခိုက်ခံရတဲ့အချိန်မှာတိုက်ပွဲလည်းဖြစ်ပွားတာမရှိသလိုလေရင်ကဘုံကျဲပြီးကျေးရွာကိုပတ်ကြည့်သွားကြောင်းလက်ရှိမှာတော့အစေးအဖွဲ့ကအဲ့ဒီကျေးရွာကိုသွားနေပြီးအဆက်အသွယ်ရမှအခြေအနေအတိအကျကိုသိရမယ်လို့နထိုးကြီးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံတဦးက DVV ကိုပြောပါရယ်ပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေဟာမြင်းချံနထိုးကြီးတောင်သာမြို့နယ်တွေမှာမြင်းချံခရိုင်အထူးစစ်ဆင်ရေးအဖြစ်နဲ့ဩဂတ်လ10ရက်နေ့ကလေးကနေစတင်ပြီးစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့စစ်ကောင်စီတပ်ကလည်းအဲ့ဒီမြို့နယ်တွေမှာရှိတဲ့စစ်ရဲနဲ့မသက်ဆိုင်တဲ့အရဲသားပြည်သူတွေကိုပိတ်မတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေတာဖြစ်ပါရဲ့ရှင်။အမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပနေတဲ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံဆက်ဆက်အစည်းအဝေးပွဲတွေမှာအမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးတွေတက်ရောက်ဆွေးနွေးနေကြပါတယ်။စက်တင်ဘာလ10ရက်နေ့ကနေ28ရက်နေ့ထိကျင်းပနေတဲ့အဲ့ဒီညီလာခံမှာအခုနှစ်ရဲ့ဆောင်ဖို့အနေနဲ့လက်ရှိနဲ့အနာဂတ်မျိုးဆက်တွေအတွက်ငင်းချင်ရေးရေရှည်တည်တံ့ခိုင်မြဲတဲ့ဖွံ့ဖြိုးတိုးတက်ရေးနဲ့လူကုန်သိက္ခာကိုမြင့်တင်ဖို့အတွက်ပူးပေါင်းလှုပ်ဆောင်မဲ့ဆောင်ဖို့တွေဖြစ်ကြတယ်လို့ကြေညာထားပေမဲ့နိုင်ငံတကာခေါင်းဆောင်တွေမိန်ကွန်းတွေဟောပြောပြီးချိန်မှာတော့အထူးအရေးကြီးတယ်လို့ယူဆရတဲ့အကြောင်းအရာတွေကိုလည်းတင်ပြနိုင်မှာဖြစ်တယ်လို့ဆိုပါရယ်ကုလသမဂ္ဂအထွေထွေညီလာခံအစည်းအဝေးဟာကမ္ဘာအခြေစုံတန်တမာရေးရအခမ်းအနားတွေကတစ်ခုဖြစ်တယ်လို့ယူဆကြပြီးအခုနှစ်မှာတော့ကမ္ဘာတဝန်းကြီးထွက်လာတဲ့အကြက်တဲတွေပဋိပက္ခတွေနဲ့စစ်ပွဲတွေရဲ့အရေးအောက်မှာကျင်းပနေတာပါဒီအစည်းအဝေးဘက်ကကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တက်ရောက်နေပါတယ်နိုင်ငံကိုယ်စားပြုခွင့်ကိုယ်စားလှယ်နေရာတွေကိုအဆုံးဖြတ်ပေးမဲ့အဖွဲ့ဝင်၉နိုင်ငံပါကော်မတီကိုအင်ဒီဂွာနဲ့ဘာဘူဒါ
ကာဘိုဗာဒီတရုတ်ဒိုမီနီကာလာအိုလိုင်ဘေးရီးယားမိုနာကိုရုရှားနဲ့အမေရိကန်နိုင်ငံတွေနဲ့ဖွဲ့စည်းလိုက်တယ်လို့သိရပါတယ်ဒါ့အပြင်ညီလာခံမှာရောက်ရှိနေတဲ့ NUG အစိုးရလူအခွင့်ရေးဆိုင်ရာဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ကျော်မိုးကစက်တင်ဘာလ25ရက်နေ့မှာပြုလုပ်တဲ့တရားမျှတမှုနဲ့တာဝန်ယူမှုတာဝန်ခံမှုကိစ္စတိုးမြင့်လှုပ်ဆောင်ရေးတို့အတွက်စကားဝိုင်းဆွေးနွေးပွဲမှာဂမ်ဘီယာတရားရေးဝန်ကြီး American Global Criminal Justice ကဘာလုံးဆိုင်ရာသတ်မှတ်ကြီးနဲ့ IMM အကြီးအကဲတို့နဲ့အတူတက်ရောက်ဆွေးနွေးခဲ့တယ်လို့သိရပါတယ်ရှင်ARI တိုင်းပန်းတော်မျိုးနဲ့ဘာဝိုင်းကြီးရွာအုပ်စုကန်းနာစုကြီးရွာမှာကဘာပြိုကျမှုတွေဇက်တိုက်ဖြစ်ပေါ်နေတယ်လို့ဒေတာခန်နေစီကနေသိရပါဗျ။ပြီးခဲ့တဲ့ဇွန်လပထမပတ်ကနေစတင်ပြီးကန်းနာစုကြီးရွာမှာကဘာအမြင့်ပြိုမှုတွေစတင်ဖြစ်ပွားခဲ့ပါဗျ။လူနေအိမ်ခြေ50လောက်ပြောင်းရွှေ့ရပြီးတဲ့နောက်ဩဂတ်လကုန်ပိုင်းမှာကဘာကာကွယ်ရေးလှုပ်ဆောင်ခဲ့ပေမဲ့မြေပြိုမှုတွေဟာဆက်လက်ဖြစ်ပေါ်နေတယ်လို့ဆိုပါဗျ။စစ်ကောင်စီလက်အောက်ခံရေရင်မြစ်ကလုတ်သွားတာဝါတိုင်းနေစိုက်ပြီးဝက်ကက်တွေကာယံပြီးတစ်ပင်ဝါပဲ့နေထဲဖြစ်ကရေကာတန်းကနှုတ်ရိုက်သွားကြောင်းလုတ်ပြီးဘလောက်မှမကြပဲမြေကမ်းမတွေဟာဆက်လက်ပြီးတော့ပြိုကျနေတာကြောင့်လူနေအိမ်ခြံဝန်းနေကျေးရွာလမ်းတွေပါမြေပြိုတွေတဲကိုပါသွားတယ်လို့ဒေသခံတယောက်ကပြောပါတယ်မြေပြိုကျမှုဖြစ်ပေါ်နေတဲ့ကန္နာစုကျေးရွာမှာအိမ်အောင်စု90ကျော်ရှိပြီးမြေပြိုမှုကြောင့်လူနေအိမ်အလုံး50ကျော်ကျိုတင်ပြောင်းရွှေ့ခဲ့ရတာကြောင့်ရာဒီဘော်အသီးနှံဆိုင်ခင်းတွေလည်းပျက်စီးခဲ့ရတဲ့အပြင်ကိုထူကိုဒခင်းထားတဲ့လမ်းနေနဲ့ကွန်းကြံတွေပါကမ်းပြိုတွေတဲကိုပါသွားပြီးဆုံးရှုံးခဲ့ရတယ်လို့ဆိုပါရယ်စက်တင်ဘာလ28ရက်နေ့ထိကမ်းပြိုကျမှုတွေကြောင့်နေအိမ်ပြောင်းရွှေ့ရခဲ့တဲ့မိသားစုတွေဟာနီးစပ်ရာဆွေမျိုးတွေစီမှာတွားရောက်နေထိုင်ရပြီးငွေကြေးတက်နိုင်သူတချို့ကမြေလွတ်တဲ့နေရာတွေမှာမြေကွက်တွေပြန်လည်ဝယ်ယူနေထိုင်ကြတယ်လို့ဒေသခံတွေစီကနေသိရပါရယ်ရှင်အာရီတိုင်းပသိမ်မြို့နယ်မှာရွေးကောက်ပွဲအတွက်စစ်ကောင်စီလက်အောက်ခံလာဝကဝန်ထမ်းတွေအပါအဝင်ပူးပေါင်းအဖွဲ့တွေကအိမ်ထောင်စည်းရင်းတွေကိုလိုက်လံကောက်ယူနေတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။စက်တင်ဘာလဒုတိယပတ်ကနေစတင်ပြီးစစ်ကောင်စီရဲ့လက်အောက်ခံလာဝကဝန်ထမ်းတွေရဲတပ်ဖွဲ့အုပ်ချုပ်ရေးအဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပါဝင်တဲ့ပူးပေါင်းအဖွဲ့တွေကတအိမ်တက်စင်းအိမ်ထောင်စုစည်းရင်းတွေကိုလိုက်လံကောက်ယူနေတယ်လို့ဆိုပါတယ်။မြေပြင်ဆင်းပြီးရွေးကောက်ပွဲအတွက်အိမ်အောင်စုစည်းရင်းတွေကောက်ခိုင်းလို့ကောက်တာဖြစ်ကြောင်းအိမ်အောင်စုစည်းရင်းမရှိတဲ့သူတွေနဲ့ပျောက်ပြက်သွားသူတွေရှိရင်အသစ်လုပ်ပေးပြီးပတ်စံတော့ပေးရမယ်လို့ပြောသွားကြောင်းပသိမ်မြို့ကန်တယောက်ကပြောပါရယ်ပသိမ်မြို့ရင်းကတချို့ရက်ွက်နဲ့ခြေရွာတွေမှာအုပ်ချုပ်ရေးမှုတွေကလုံခြုံရေးကြောင့်ကွေးမစင်းရဲလို့အိမ်အောင်စုစည်းရင်းတွေကိုကို့အစီစဉ်နဲ့ကို့မိတူနှစ်ရက်ဆွဲပြီးသက်ဆိုင်ရာအုပ်ချုပ်ရေးမှုရုံးနစ်ကိုသွားပို့ပေးဖို့ဆဲအိမ်မှုယာအိမ်မှုတွေကနေတဆင့်တောင်းယူနေတာလည်းရှိရယ်လို့ဆိုပါရယ်စက်တင်ဘာလပထမပတ်ကပသိမ်မြို့နယ်မှာအရက်သားလူငယ်တွေစစ်မှုထမ်းဖို့လူငယ်တွေရဲ့စည်ရင်းတွေကိုလည်းလိုက်လံကောက်ယူနေသေးတယ်လို့ဒေသခံတွေစီကနေသိရပါဗျာ။တရုတ်အစိုးရအနေနဲ့ NUG အပါအဝင်တိုင်းရင်းသားအင်အားစုတွေကိုအလေးထားဆက်ဆံဖို့တရုတ်သမ္မတကိုအမေရိကန်ရောက်မြန်မာအရေးလှုပ်ရှားသူတွေကအိတ်ဖွင့်ပေးစာပေးပို့ခဲ့ပါဗျာ။ဒေတာစံတော်ချိန်စက်တင်ဘာလ26ရက်နေ့ကအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC တရုတ်တန်ယုံရှေ့ဆန္ဒပြပွဲမှာတရုတ်တန်ယုံကနေတဆင့်သမရရှင်ဂျီဗင်စီကိုလိမ့်မှုပေးပို့တဲ့စာကိုပေးပို့ဖို့ကြိုးစားခဲ့ကြတာဖြစ်ပါတယ်။တရုတ်တန်ယုံကအရင်လိုလစ်လူရှူထားတာမျိုးမဟုတ်တော့ပဲကြွေးကြော်တန်တွေကိုစောင့်ကြည့်တာမှတ်တမ်းဗီဒီယိုရိုက်တာတွေလုပ်လာတယ်လို့ Safe မြန်မာအဖွဲ့ဝင်ကိုရင်အေးအပြောကြပါတယ်။မြန်မာစစ်တပ်ကိုထောက်ပံ့နေတဲ့စစ်ရေးအကူအညီတွေအားလုံးရပ်တန့်ဖို့တရုတ်အစိုးရရဲ့အင်အားကိုမြန်မာဒီမိုကရေစီပြန်လည်ဖော်ဆောင်ရေးမှာအသုံးပြုပေးဖို့နိုင်ငံတကာရဲ့လူ့အခွင့်အရေးဆိုင်ရာအကူအညီပေးချက်တွေမှာတရုတ်ကထောက်ပံ့ပေးဖို့နဲ့စစ်တပ်ထိန်းချုပ်ဒေသတွေမှာစစ်ဘေးသင့်ပြည်သူတွေကိုလူသားစာနာအကူအညီတွေတိုက်ရိုက်ပေးပို့နိုင်အောင်တရုတ်ကအကူအညီပေးဖို့စတဲ့အချက်၅ချက်ကိုအိတ်ဖွင့်ပေးစာမှာဖော်ပြထားပါတယ်မြမအရေးနဲ့ပတ်သက်လို့ပြည်တွင်းရေးဝင်မဆွတ်ဖက်တဲ့မှုကိုအခိုင်အမာကင်ဆယ်ထားပြီးနိုင်ငံတကာအတိုင်းဝန်ကတရုတ်နိုင်ငံအပေါ်အကြောင်းမဲ့အပြစ်တင်နေတာသာဖြစ်တယ်လို့စက်တင်ဘာလ14ရက်နေ့မှာမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကထုတ်ပြန်ကြေညာခဲ့ပါတယ်။လက်တွေ့အခင်းချင်းမှာတော့စစ်ကောင်းဆောင်လှုပ်ချနေတဲ့ရွေးကောက်ပွဲကိုထောက်ခံအားပေးတာအားကောင်းနေတဲ့မြောက်ပိုင်းမဟာမိတ်တွေရဲ့ထိုးစစ်တွေကိုဖိအားပေးပြီးအရှိန်လျှော့ဖို့အတွက်ကြိုးစားနေတာကြားဖြန့်လောင်ကစားထိန်းချုပ်ရေးအကြောင်းပြချက်နဲ့စစ်ကောင်စီပြည်ထဲရေးကိုငွေကြေးနဲ့နှိပညာတွေထောက်ပံ့နေတာစတာတွေကိုတရုတ်အစိုးရကပြုလုပ်နေတာပါဒီအခြေအနေတွေနဲ့ပတ်သက်ပြီးမြမအရေးမှာတရုတ်ကဝင်မစွတ်ဖက်ဘူးဆိုတာအပြောနဲ့မဟုတ်ပဲလက်တွေ့သက်တည်ပြဖို့လိုအပ်တယ်လို့မြမအရေးတကြလှုပ်ရှားသူတွေကတိုက်တွန်းထားပါတယ်ရှင်မကွေးတိုင်းနမောက်မြို့နယ်မှာစစ်ကောင်စီရဲ့တကောင်စီရင်အတွက်ကူညီဆောင်ရွက်ပေးနေသူတွေကိုထိရောက်စွာအရေးယူသွားမှာဖြစ်တယ်လို့နမောက်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကစက်တင်ဘာလ26ရက်နေ့မှာထုတ်ပြန်ကြေညာပါတယ်
စစ်ကောင်စီကခိုင်တဲ့တကောင်စီရင်ကောက်တဲ့ကိစ္စမှာပါဝင်ဆောင်ရွက်ကြတဲ့ဘသူမဆိုစည်ရပြတ်မှတ်တယ်လို့သဘောထားပြီးပြင်းထန်တဲ့အရေးယူသွားမှာဖြစ်လို့မပါဝင်ကြဘူးနဲ့မကူညီကြဘူးကိုကြိုတင်သတိပေးထားတယ်လို့နှမောင်းမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံတဦးကဒီဗီဗီကိုပြောပါရယ်။တကောင်စီရင်ကောက်တဲ့ကိစ္စတွေမဟုတ်ပဲစစ်ကောင်စီတက်အတွက်တက်တာတဲ့စု
အရေးယူသွားမှာဖြစ်တယ်လို့စက်တင်ဘာလ25ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒါ့အပြင်ရန်ကုန်တိုင်းမြောက်ဥကလာနဲ့ရွှေပေါက်ကံမြို့နယ်တွေမှာလည်း၎င်းစည်းအတင်းကျပ်ကောက်ခံသူတွေကိုအရေးယူသွားမယ်လို့ရန်ကုန်မြို့မြောက်ဥကလာပကဖကထုတ်ပြန်ကြေညာခဲ့တယ်လို့၎င်းစည်းကောက်ယူဖို့အကြောပန်းမှုတွေကိုလည်းပြည်သူလူထုတရက်လုံးအနေနဲ့နီလန်းပေါင်းစုံသုံးပြီးစန့်ကျင်ကြဖို့ရန်ကုန်အခြေစိုက်လူထုတပိတ်အစုအဖွဲ့တွေကစက်တင်ဘာလ26ရက်နေ့မှာတိုက်တွန်းထုတ်ပြန်ထားကြပါတယ်ရှင်။ရွေးကောက်ပွဲအတွက်တကောင်စီးရင်ကောက်ဖို့ပြင်ဆင်နေတဲ့စစ်ကောင်စီကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေကိုဒုတိယအကြိမ်ပြင်ဆင်လိုက်ပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေ EAO နဲ့ PDF အဖွဲ့တွေကိုလက်နက်ကိုင်လမ်းစဉ်ကိုဆွန့်လွှတ်ပြီးရွေးကောက်ပွဲဝင်ဖို့ဖိတ်ခေါ်ကြောင်းစက်တင်ဘာလ26ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲအတွက်တကောင်စီးရင်ကိုအော်တိုဘာလ1ရက်နေ့မှာစတင်ကောက်ယူမှာဖြစ်တဲ့အတွက်လနက်ကိုင်းလမ်းစဉ်နဲ့အကြံဖက်လမ်းစဉ်တွေကြောင့်နိုင်ငံတော်မှာဖြစ်ပေါ်နေတဲ့ဆုံးရှုံးနှစ်နာမှုတွေကိုထောက်ရှုပြီးထာဝရငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုပြည်သူတွေနဲ့အတူလက်တွဲဖော်ဆောင်နိုင်ဖို့နိုင်ငံတော်ကိုစန့်ကျင်တိုက်ခိုက်နေတဲ့တိုင်းရင်းသားလနက်ကိုင်းအဖွဲ့အစည်းတွေအကြံဖက်တောင်းကျမ်းသူအဖွဲ့တွေ PDF အဖွဲ့တွေအနေနဲ့လနက်ကိုင်းအကြံဖက်တိုက်ခိုက်တဲ့လမ်းစဉ်ကိုဆွန့်လွှတ်ပြီးပါတီနိုင်ငံရေးလမ်းကြောင်းရွေးကောက်ပွဲလမ်းကြောင်းကနေနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းနိုင်ရေးဆက်သွယ်ဆောင်ရွက်နိုင်ဖို့ကံလန်းဖိတ်ခေါ်ပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်အခုလိုဖိတ်ခေါ်ပြီးအကြံဖတ်မှုတိုက်ဖျက်ရေးဥပဒေကိုလည်းဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေကိုလည်းပြဋ္ဌာန်းကြောင်းထုတ်ပြန်ထားတာဖြစ်ပါတယ်ရှင်။ရန်ကုန်မှာတကောင်စီးရင်တွေကောက်ယူနိုင်ဖို့စစ်ကောင်စီဘက်ကအပြင်းထန်လှုံ့ဆော်နေပြီးရက်ကွက်အုပ်ချုပ်ရေးမှုတွေကအဓိကလှုံ့ဆော်နေတယ်လို့ရန်ကုန်မြို့ခန့်နေစရာတွေသိရပါတယ်။လာမယ့်အော်တိုဘာလ1ရက်နေ့မှာတကောင်စီးရင်ကောက်မယ်လို့စစ်ကောင်စီကကြေညာထားပြီးစီးရင်ကောက်ယူဖို့အချိန်နီးကပ်လာတဲ့မြ၊ရက်ကွက်အုပ်ချုပ်ရေးမှုတွေကပြည်သူတွေပူးပေါင်းဆောင်ရွက်ကြဖို့စီးရင်လာကောက်သူတွေအနေနဲ့ကင်းကင်းရှိစေဖို့အတွက်စီယုံလုံဆောင်နေကြရလို့ရန်ကုန်မြို့ခံတွေကပြောပါရယ်စီးရင်ကောက်တဲ့အချိန်မှာဘာအတန်မှမကြားကြညောင်းနဲ့ကောင်းကောင်းမွန်မွန်ဖြည့်ပေးကြဖို့လူတိုင်းကိုပြောကြအောင်ရှေပေါက်ကံမှနေသူတို့ကပြောပါရယ်ဒါအပြင်စစ်ကောင်စီလက်အောက်ခံရန်ကုန်တိုင်းအစိုးရကရွေးကောက်ပွဲအတွက်တကောင်စီးကောက်ယူမယ်ဆိုတဲ့ဆိုင်းဘုတ်တွေကိုမြို့နယ်အသီးသီးကလမ်းမဘေးတွေမှာအများအပြားစိုက်တူထားတာကိုလည်းတွေ့ရပါတယ်။2023ခုနှစ်ကလေးကရန်ကုန်မြို့ကပြည်သူတွေဟာတကောင်စီးရင်တွေကိုရက်ွက်အုပ်ချုပ်ရေးမှူးရုံးတွေကိုမကြခဏပေးနေရတာဖြစ်ပါတယ်။ဩဂတ်လကလည်းစာအုပ်စီပေးမယ်လို့ဆိုပြီးအိမ်နောင်စုစည်ရင်နဲ့အဲစင်းမှတ်တမ်းတွေကိုမိတ်ထုကူးပေးရတယ်လို့သိရပါတယ်။၎င်းချင်းကိစ္စနဲ့ရက်ွက်ထဲမှာအုတ်ချုပ်ရည်မှုတွေအတော်ခြေရှုပ်နေကြရတယ်လို့အင်းစိန်မျိုးနဲ့ကွက်တိရက်ွက်မှာနေထိုင်သူတို့ကပြောပါရယ်။၎င်းချင်းကိုအော်တိုဘာလ1ရက်နေ့ကနေ15ရက်နေ့အထိကောက်ယူမှာဖြစ်ပြီးစီးရင်ကောက်သူတွေဟာမနက်9နာရီကနေညနေ6နာရီအထိအတွင်းမှာလာရောက်ကောက်ယူမယ်လို့စစ်ကောင်စီကကြေညာထားပါရယ်။ဒီလို၎င်းချင်းနေကောက်ယူမှုတွေမှာပြည်သူတွေအနေနဲ့မပူးပေါင်းမပါဝင်ကြပဲစန့်ကျင်ကြဖို့ကိုလည်းရန်ကုန်လူထုတပိတ်ဖွဲ့တွေကကြေညာထားပါရယ်ရှင်။